နိုင်ငံတကာမှာကြုံတွေ့နေရတဲ့စတော့ရှယ်ယာဈေးနှုန်းတွေကျဆင်းနေတဲ့ခရက်ကပြည်တွင်းမှာမကြာမီစတင်လဲပတ်ဖို့ရှိတဲ့ရန်ကုန်စတော့ဈေးကွက်အပေါ်တရားမှုရှိနိုင်တယ်လို့ကြွမ်းကျင်သူတွေကပြောပါတယ်ဦးတိုက်စင်သတင်းပေးပို့ထားတာပါရှင် အရှာရဲ့အကြီးဆုံးစတော့ဈေးကွက်တွေထဲမှာတစ်ခုပါဝင်ဖြစ်တယ်တရုတ်စတော့ဆရာဈေးတွေကျဆင်းမှုခရက်ကထားနိုင်ငံအသီးသီးမှာရှိတဲ့စတော့ဈေးကွက်ပေါ်တက်ရောက်မှုရှိကြတာပါဒါကြောင့်ပြည်တွင်းမှာမကြာမီဖွင့်လှစ်ဖို့ရှိတဲ့ရန်ကုန်စတော့ဈေးကွက်ပေါ်တက်ရောက်မှုကအနည်းချင်းတော့ရှိနိုင်တယ်လို့စီးပွားရေးပညာရှင်တို့ကပြောပါတယ်ဗော်လက်တိုက်ဖြစ်တဲ့အချိန်မှာသွားလုပ်လို့ရှိရင်အခုကတော
she intervention လုပ် တော့ တော်တော် လေး တော့ တင်းကျပ်သာ ပြုတ် လာ ပါ ပြီ ဒါပေမဲ့ ဒီဟာလေး တွေ တခု ဟာ တီထောင် နေ ဆိုရင် เนาะ ဒီ ဥစ္စာ ကို ဟို ခုန credit ရ ထားတဲ့ ကိစ္စက က discredit မ ဖြစ် သွား အောင် တော့ သတိ ထား ပြီး တော့ လုပ် ဖို့ လိုတာ ပေါ့ လေ ဒါလေး က တော့ အင်္ဂလိပ် အမြဲတမ်း တင်ပြ နေ ပါ တယ် ဒီ ဥစ္စာ La Lusto Zewa Junior to Uale, Nayan Gamaro stores Zewa to got Kuna to cook a piano and chase at Halo, say as Zeno and Bianle Shira, Taya Mudri Shirello, Piovale. Oh, Daro, General Global Market, my pinny there. Pio Pisin, the world, General Manasu, General Sala, General the Asia Market Sale, Asia Market of Australia, Sale, Sabioma, Nilet, General Japan, Nabio, Europe Market is Sale. A market, the BY is an also a big guy, General. ပါစားလဲဆိုတော့ကျွန်တော်နောက်ဆုံးအပိတ်မှာကျွန်တော်တို့က US A ပေါ့ကျွန်တော်ဒီအမေရိကန်စတော့အခြေခံကျွန်တော်စာပြီးပိတ်တယ်အဲ့တော့အဲ့လိုအစဉ်လိုက်သွားရခါမှာကျွန်တော်တခါတည်းကြက်လို့ရှင်ကျွန်တော်ရှေ့ပိုင်းမန္တလေးပိုင်းမှာကျွန်တော်လုတ်ခဲ့တဲ့စတော့မားကတ်တွေစတော့နိုင်ငံတကာကစတော့မားကတ်တွေကြားတယ်ဆိုလို့ကျွန်တော်တို့ US A မှာလဲသူတို့ဥပမာဆိုပါတော့ non farm payroll နောက်ပြီး unemployment rate တို့ပါအဲ့ဒါအကြောင်းမို့ embed ဖြစ်သွားတယ် American stock exchange will fit the embed delay. Now, the name Manama, the chart, Nangania stock exchange, and then a mirror embed chitaro to know explain out to Yapa. Purima, Shango stores, Zigo Lama, Masla Zama, Saturday, Lebabo, Yiman Tabi. Associate Young Chakwin to a Lamiaba community, Chakugo, Yuja Tabi, Pivare, Tabiman, Associate Young Chakwingo, my business at Taman Sisabi, Comely to Kudegula, Uzabe, Young Chakwin, Pudama, Pivare, Kmia, Tamo Paisa, Tainti, Pokalaba.